ပရိသတ်များအားလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့လဝကတွေရလာတိုင်းမိခင်ကြီးကိုကတော့နေခဲ့ရမှာ။အခုဆိုရင်တော့အိမ်ဦးနဲ့ယောက်ျားကိုပါကတော့ခွင့်ရခဲ့ပြီးဆိုပြီးဝမ်းသာပျော်ရွှင်စွာပြောပြလာခဲ့တယ်။တရုတ်ဆောင်မြတ်သူရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်။တရုတ်ဆောင်ကောင်လိုပရိသတ်တွေရဲ့အားပေးချခင်ခြင်းကိုခံခဲ့ရတဲ့မင်းသမီးကျော်မြတ်သူဟာဆိုရင်ပြီးခဲ့တဲ့မတ်လ17ရက်နေ့မှာပဲသူမရဲ့ချစ်သူနဲ့ရွှေလက်တွဲလက်ထပ်သွားခဲ့တာဖြစ်ပါတယ်။ညတူတူဟာသူမကိုတန်ဖိုးထားချစ်မြတ်လို့သူရဲ့တိန်းတထောင်နဲ့တင်တောင်ချင်းခံခဲ့ရပြီးမင်္ဂလာရေးခံပွဲကိုလည်းရန်ကုန်မြို့ကအစီအမဆုံးဟိုတယ်တစ်ခုမှာခံခံနာနာကြီးကြီးကျယ်ကျယ်ကျင်းပနိုင်ခဲ့တာဖြစ်ပါတယ်။ဒီနေ့နေ့မှာဆိုရင်တော့ညတူတူကသူမရဲ့မိခင်နဲ့ခင်မွန်းကိုကိုရိုင်းရှာဖွေထားတဲ့ငွေတွေနဲ့ကတော့နိုင်ခဲ့ကြောင်းပြောပြလာခဲ့တာဖြစ်ပါတယ်။မြတ်သူသူကကို့လိုအပ်ကလေးတွေရတိုင်းအမေကိုအမြဲကတော့ခဲ့တာ။အခုတော့ယောက်ျားကိုလည်းကတော့ခွင့်ရပြီ။မြတ်သူထဲတိတက်လိမ်မာတဲ့သူတွေလည်းအများကြီးရှိတာသိပါတယ်။အခုလိုပြောစရာအမတ်တရလေးတွေကိုတော့တင်စီမြဝေပြားစီရှင်ဆိုပြီးအမတ်တရပြောပြလာတာပဲဖြစ်ပါတယ်။တရုတ်ဆောင်မြတ်သူတို့ကတော့အင်းအောင်ရှင်မတယောက်ဖြစ်လာချိန်မှာအမေနဲ့အတူတူခင်မွန်းတဲ့ကိုပါကတော့ပြစ်ခဲ့ကြောင်းပြောပြလာခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့လည်းတိတက်လိမ်မာလွန်းတဲ့မြတ်သူတို့ကိုအရင်ကထပ်ပို့ပြီးချစ်သွားမယ်လို့ထင်ပါတယ်။မိဘအပေါ်မှာလည်းလူလေးသေးမရှိထားနိုင်သလိုခင်မွန်းတဲ့ကိုလည်းဥထိတ်ထားတဲ့မြတ်သူတို့ကတော့ဒီထက်မကအောင်မြင်မှုတွေရရှိအောင်မှအသေးချပဲဖြစ်ပါတယ်။